ဖဖမချန့်ချန်နယ်လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်ဘောလုံးပွဲတွေရွှေ့ပြောင်းထားခဲ့တာအခုဆိုလို့ရှိရင်ပြန်လည်စတင်ခဲ့တာဟာပရီးမီးယားလိပွဲစဉ်35ခုတောင်မှကစားလို့ပြီးသွားခဲ့ပါပြီအဲ့ဒီတွေကမှအသင်းတွေခြေစွမ်းပြသပေးထားတဲ့ကစားသမားတွေများစွာရှိတဲ့တွေကမှအကောင်းဆုံးကစားသမားအယောက်20ကိုစီးရင်ထုတ်ပြီးတော့တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်ဥရောပဘောလုံးပွဲစဉ်တွေများစွာရပ်နားထားရပြီးတဲ့နောက်မှာတော့အခုဆိုလို့ရှိရင်ဥရောပတဝန်ကအီတလီစီးရီးယားပိန်လာလီကာနဲ့အင်္ဂလန်ပရီးမီးယားလိဂ်စတဲ့လိဂ်တွေဟာပြန်လည်စတင်ကန်နေကြပြီဖြစ်တာကြောင့်ပရီးမီးယားလိဂ်အသင်းတွေဟာဆိုလို့ရှိရင်ပြိုင်ပွဲရဲ့ပွဲစဉ်35ခုတောင်မှကစားလို့ပြီးသွားခဲ့ကြပြီလည်းဖြစ်ပါတယ်။အဲ့ဒီလော်ဒောင်းကာလာပြည်တွင်မှပြန်လည်စတင်ခဲ့တဲ့ပွဲတွေကလည်းအခုချိန်ထိအသင်းတွေအကျိုးပြုခဲ့ကြတဲ့အကောင်းဆုံးကစားသမားအယောက်20ကိုတင်ဆက်ပေးသွားမှာပါ။ပြီးခဲ့တဲ့ဇွန်လ18ရက်နေ့ကနေပြန်လည်စတင်ခဲ့တဲ့ပရီးမီးယားလိဂ်ပြိုင်ပွဲကတော့ကူလော့ဇင်မာဆိုလို့ရှင်တန်းစင်းစုံကတိုက်ပွဲတွေနဲ့ဥရောပဝင်ခွင့်တိုက်ပွဲတွေမှာရှင်ပြန်ကြတဲ့အသင်းတွေဟာတကယ်ကိုကြည်ကောင်းနေခဲ့ကြတာဖြစ်ပြီးအားပေးသူပရိသတ်တွေကလည်းတကယ်ကိုစိတ်ဝင်စားဖွယ်ဘောလုံးပွဲစဉ်တိုင်းကိုစောင့်ကြည့်နေကြတဲ့သူတွေပါ။ဒါကြောင့်ဒီနေ့မှာတော့အဲ့ဒီလိုမျိုးကိုအသင်းတွေမျိုးစုံတိုက်ပွဲဝင်နေရတဲ့ကြားထဲမှာအကောင်းဆုံးကစားသမားအယောက်20ကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်။နံပါတ်1အနေနဲ့အီမီလီယာနိုမာတီနက်အာဆင်နယ်ကိုသမားအခုလက်ရှိအဆင့်20နေရာမှာရပ်တည်နေတဲ့အာဆင်နယ်အသင်းရဲ့ဒုတိယဦးစားပေးကိုသမားဖြစ်တဲ့အီမီလီယာနိုမာတီနက်ကတော့အသင်းရဲ့နံပါတ်1ကိုသမားဖြစ်သူဂျာမနီကိုသမားဖြစ်တဲ့လီနိုကပြီးခဲ့တဲ့ဘရိုက်တန်အသင်းကိုရှုံးနိမ့်ခဲ့တဲ့ပွဲစဉ်မှာဒဏ်ရာရရှိသွားခဲ့တာကြောင့်အခုချိန်မှာတော့ကာလာရှီအနားယူနေရတာဖြစ်ပြီး၎င်းကစားသမားရဲ့နေရာကိုအကောင်းဆုံးအစားအထုတ်ကစားနိုင်နေခဲ့တာလည်းဖြစ်ပါတယ်လီနိုရဲ့နေရာကိုအကောင်းဆုံးအစားအထုတ်ကစားနိုင်နေတာကြောင့်နီးပြပြည်သူမီခဲအာဒီဒါကတော့၎င်းကုသမကိုလာမယ့်နေ့တွေမှာဒဏ်ရာကပြန်လည်တက်တာလာခဲ့မယ်ဆိုရင်တော့မှ၎င်းကစားသမားကအခုချိန်မှာလက်စွမ်းနေများစွာပြသထားတာကြောင့်လာမယ့်နေ့တွေမှာတော့ဂျာမနီကုသမတွေတော့နံပါတ်1နေရာကစိုးရိမ်ပွဲရရှိနေတာလည်းဖြစ်ပါတယ်။နံပါတ်19စီဇာအပလီကွေတာချယ်စီတင်းရဲ့ဒီယာစီဆူရွာလာတဲ့နောက်တမှာအသင်းတဲ့အဓိကအကောင်းဆုံးဖြစ်ဦးဆောင်ကစားပေးနေတဲ့အသင်းကောင်းဆောင်ဖြစ်တဲ့ SPLUKETA ကတော့ဒီစင်းရဲ့နံပါတ်19နေရာမှာရောက်ရှိနေတာလည်းဖြစ်ပါတယ်။ချယ်စီတင်းဟာပြီးခဲ့တဲ့ပွဲစဉ်တွေမှာရှုံးပွဲတွေရှိထားတယ်ဆိုပြီးမဲ့လည်းနိုင်ပွဲရရှိတဲ့အချိန်မှာအသင်းရဲ့နောက်တန်းကအကောင်းဆုံးကစားပြခဲ့တာဖြစ်ပြီးအဲ့ဒီဒီကမှချယ်စီတင်းရဲ့နောက်တန်းတွေကမှအကောင်းဆုံးကစားသမားကတော့ SPLUKETA တယောက်ပဲရှိပါတယ်။အသက်အရွယ်ရရရှိလာပြီးလို့ကစားသမားကတိတ်ပြီးလှုပ်လှုပ်ရှားရှားမပြေးနိုင်တော့ဘူးဆိုပြီးမဲ့ကစားခွင့်ရရှိခဲ့တဲ့အချိန်လေးမှာတော့အကောင်းဆုံးကစားပြပေးထားနိုင်တဲ့ကြောင့်ဒီကစားသမားတော့အခုစင်းရဲ့နံပါတ်19နေရာကိုရောက်ရှိလာခဲ့တာပါ။နံပါတ်18အီဒါဆန်မန်ချက်စတာစီးတီးမန်ချက်စတာစီးတီးတင်းရဲ့ကိုသမားဖြစ်သူအီဒါဆန်ကတော့ဘောလုံးပွဲတွေပြန်လည်စတင်ကျင်းပလာတဲ့အခါမှာတကယ်ကိုစွမ်းဆောင်ရည်ကောင်းတွေပြသထားတာလည်းဖြစ်တယ်လို့တချို့နေရာလေးတွေမှာအမှားတွေရှိတယ်ဆိုပြီးမဲ့မန်ချက်စတာစီးတီးတင်းရဲ့အရေးကြီးတဲ့ပွဲစဉ်တွေမှာတကယ်ကိုအရေးပါတဲ့ကာကွယ်မှုတွေပြုလုပ်ထားနိုင်ခဲ့တာကြောင့်မန်ချက်စတာစီးတီးတင်းကတော့ရှုံးပွဲမကြုံတွေ့ခဲ့ရတဲ့ပွဲတွေလည်းရှိခဲ့တာပါ။ဒါကြောင့်မန်ချက်စတာစီးတီးတင်းရဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်တွေမှာအဓိကအပြင်လက်စွမ်းပြသခဲ့တဲ့ကိုသမားဖြစ်သူအီဒါဆန်ကတော့အဆင့်18နေရာကိုရောက်ရှိနေတာလည်းဖြစ်ပါတယ်။နံပါတ်7လူကက်ဒစ်ဂနီအေဗာတန်တင်းရဲ့နောက်တန်းဘဲအစွန်နေရာမှာ၎င်းနေရာကိုတခြားကစားသမားကဝင်ရောက်ရှင်လူလို့မရအောင်ကိုကောင်းလုံးနဲ့အေဗာတန်တင်းရဲ့နောက်ကန်ကစားသမားဖြစ်သူလူကက်ဒစ်ဂနီကတော့တင်းစကွန်နေရာကိုရောက်ရှိလာပါတယ်ပြီးခဲ့တဲ့နေ့ကဆောက်တန်တန်တင်းရဲ့ပွဲစဉ်မှာလည်းရီချာလီဆန်ကိုဖန်တီးပေးလိုက်တဲ့အလုံကတော်တော်လေးကိုလှပသွားတာဖြစ်ပြီးတရားဒီနီးပြကာလိုအန်ဆယ်လိုတီရဲ့လက်အောက်မှာတော့အကောင်းဆုံးခြေစွမ်းနေပြသထားနိုင်နေတူလေးဖြစ်ပါတယ်။ဘာစီလိုနာတင်းရဲ့ကစားသမားဟောင်းလီကတော့တရားဒီအေဗာတန်တင်းရဲ့အကောင်းဆုံးအကျိုးပြုနေတာဖြစ်ပြီးလာမယ့်နေ့တွေမှာလည်းနီးပြအန်ဆယ်လိုတီနေနဲ့၎င်းကစားသမားကိုတကယ်ကိုအားကိုးသွားရောက်လပ်ဖွဲ့တော့ရှိနေတာပါ။နံပါတ်16အန်တိုနီယိုဝက်ဆန်ပရီးမီးယားလိဂ်ပြိုင်ပွဲတွေပြန်လည်စတင်ကြတဲ့ကဝက်ဆန်အသင်းရဲ့တိုက်စစ်မှာတကယ်ကိုအသက်သွင်းပေးခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူအန်တိုနီယိုကတော့ဒီနေရာကိုထိုက်တိုက်တန်တန်ပဲအဆင့်16နေရာလေးရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နေ့ကပွဲစဉ်မှာလည်းလီဂိုကွန်မရှင်ရဲ့အနိုင်ရရှိခဲ့တဲ့ပွဲမှာတဦးတည်းလီဂိုသွင်းယူနိုင်ခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူကတော့ချက်စီးတင်းကို3ဂိုး2ဂိုးနဲ့အနိုင်ရရှိခဲ့တဲ့ပွဲစဉ်မှာလည်းဝက်ဆန်တင်းရဲ့တိုက်စစ်မှာအကောင်းဆုံးခြေစွမ်းပြသကစားထားနိုင်တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီရာဒီဘောလုံးပွဲတွေပြန်လည်စတင်လာခဲ့ပြီးခဲ့တဲ့နောက်မှာတော့ဝက်ဆန်တင်းကိုအခုလိုမျိုးရလက်ကောင်းနေစွမ်းဆောင်ပေးထားနိုင်တဲ့အန်တိုနီယိုကတော့အဆင့်16နေရာကိုရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။နံပါတ်15ပီယာအမရစ်အူဘာမီယန်အာဆင်နယ်လာမယ့်နေရာဒီပြောင်းရွှေ့မှာအသင်းကနေပြောင်းရွှေ့မယ်ဆိုပြီးတော့တင်းနေကြကြပြင်းပြထွက်ပေါ်ခဲ့မှုတဲ့တိုက်စစ်ကစားသမားဖြစ်သူကတော့အခုချိန်ထိအောင်အာဆင်နယ်တင်းရဲ့အရေးပါတဲ့တိုက်စစ်ကစားသမားတစ်ယောက်ဖြစ်ရှိနေသေးလည်းဖြစ်ပါတယ်။ဥပမာရင်ပါဝင်ခြင်းမရှိရင်အတိတ်တသာအာနယ်သွားခဲ့တဲ့အာဆင်နယ်တင်းရဲ့တိုက်စစ်ပိုင်းကတော့ခရီလော့ဇင်မာရှိတဲ့လူငယ်ကစားသမားလေးဖြစ်သူဘူကာယိုဆာကာနဲ့လာဂါဇက်တို့ရဲ့နှစ်ယောက်ထဲနဲ့တင်းအလုံးမဖြစ်တာကြောင့်၎င်းကစားသမားကိုတော့လာမယ့်နေရာဒီပြောင်းရွှေ့မတိုင်ခင်မှာပဲနီးပြပြည်သူမီခဲအာတီတာကကစားသမားကိုစာချုပ်တရံတက်မှန်2ချုပ်စုကိုကျူးစာနေတာလည်းဖြစ်ပါတယ်။အာဆင်နယ်တင်းရဲ့ဒီရာဒီတိုက်စစ်မှာ
ဒီအောက်ထဲယုံကန်ပြနေရတဲ့တိုက်စစ်ကစားသမားပြည်သူဥပမီယံကတော့ဒီအဆင့်15နေရာမှာထားတဲ့တန်တဲ့ပါဝင်လာနိုင်ခဲ့တဲ့လူပြောဆိုရမှာဖြစ်ပြီးလာမယ့်နေ့ဒီမှာတော့အာဆင်နယ်တင်းနဲ့လည်းစာရုပ်တင်တဲ့တမန်တူဘီချုပ်ဆိုနိုင်ဖို့နှိစက်နေတာလည်းဖြစ်ပါတယ်ဂျီမီဘာရီလက်စတာစီးတီးအဆင့်14လက်စတာတင်းကတော့အတင်းမှာအဓိကကစားသမားလီယာလော်ဒီဆုံးရှုံးထားရတာကြောင့်သူတို့ရဲ့ဥရောပဝင်ခွ
Magic Zadama Pidugara Kulashi Sinsalinia Goyaushi Lakirawa. Pigere Christe Belli Tine Buezima Lagonda Primiali Puebontea Pigere Lagontaishi Mugaro. Close Primiali Ma Yi Tui Piwa Don't Tashi Zadama Regata Upi Yeti Nirawa. Number Sadon Thomas Sosek Wahan United. Wasantin Yi Diadi Yaledi Comunide Timaro Kuni Zadama Pidu Thomas Kuro Mithalu Meyabu. Wasantin Yi Kunema Nube Nulan Sarek Zadama Rimishiro Rejima Atima Adika Chizuan Piada Kazapi Tare Thomas Karo. Corona Benjau Bolumbo Ripei Tabido Pianle Sadin Gere Kama Yashi Gere Wasantin Yi Yaledi Dema Adika Zadama Pi Pawini Dale Pipare. Pigere Buri Pi Chesi Nukase Dinek. Kazakere puri damaga, pentru tine puri mare, curi cu tine upi naingera jau. Lagangza dama caro acu chinie, since tounia cu yaushi la giraba. Since ne Christian police chesi tingu domo tingani piangshui la pigrega, daya jau anajuniare lagang taumang zadama li caro. Daya ca piangle teta laru, chesi tingu piangle guia kazare kamatige cu comune chizuani piata taraba. Corona bine jau shui piang taiare bolungburi. ပြန်လဲစတင်လာတဲ့အခါမှာလဲခြေစည်းတင်းရဲ့ပေတောင်မှာအကောင်းဆုံးခြေသွင်းပြသကစားပေးထားတာကြောင့်ခြေစည်းတင်းကတော့ဒီနေ့ပွဲစဉ်တိုက်စစ်တီမှာတော့ကိုမြားစွာရရှိနေတာလဲဖြစ်ပါတယ်အသက်အရွယ်ရလဲ22နှစ်ပဲရှိသေးတာကြောင့်ဒီအမေရိကန်ကစားသမားတွေကတော့လာမယ့်နေ့တွေမှာတီးတက်ပုံကိုတောက်ပအောင်မယ်သူတယောက်လဲဖြစ်နေတာပါနံပါတ်7နစ်ပုတ်ပန်လီဒီအာဒီပရီးမီးယားလိဂ်ဘောလုံးပြိုင်ပွဲကြီးပြီး
ဒီနေ့ကတော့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 
zon de zon pielin la win la nine kb de chakla tinigoro na yutanene tinitin pie jetini ware. Ei de gama chevitin a picurile dumia tinilu miaso a pitaia gemisibe de kegu comune kenzi cu panza in taraba. Ei de gama nau kanzadma piduciun i kangaro chefi united e tinie naudama de kegu artaia rex almaria pie jetini na ingerale pie bare. Andoni mache manchester united singu. Chevi united tine poze ma united tinga tongu kumishine na yashi kere poze ma. တဲ့ဦးတဲ့ဟက်ထွေတွင်းယူပေးနိုင်ခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူမာရှေကတော့ဒီဒီအီဆန်နိုင်လုံးနဲ့တိုက်စစ်မှုတယောက်ဖြစ်ပေမဲ့၎င်းကတော့ယူနိုက်တက်အသင်းအတွက်လိုအပ်တဲ့တွင်းကိုရီကိုတော့တွင်းယူပေးထားနိုင်တယ်လေဖြစ်ပါတယ်ပြီးခဲ့တဲ့မင်းညားကစောက်တဲ့တဲ့အသင်းနဲ့နှစ်ခုနှစ်ခုစီတီကြားခဲ့တဲ့ပွဲစဉ်မှာလည်းအသင်းအတွက်အရေးပါတဲ့ဦးဆောင်ဂိုရုကိုတွင်းယူပေးနို
ဲ့တက်စီတွေ၃ယောက်ကတကယ်ကိုအတွဲညီညီကစားပေးထားတဲ့သူတွေလည်းဖြစ်ပါတယ်ဒီနေ့ကမှလော်ရောင်းကြီးပြီးလို့ပြန်လည်စတင်ခဲ့တဲ့ဘောလုံးပွဲစဉ်တွေကနေအခုချိန်ကြီးကြီးခဲ့မယ်ဆိုလို့ရှင်တော့ဒီပါဘူးတင်းရဲ့တက်စီမှာအကောင်းဆုံးခြေစွမ်းပြသထားနေတာဆိုလို့မိုဟာမက်ဆာလာတယောက်ပဲရှိပါတယ်နံပါတ်9ဒေးဗစ်ဆီဘာမန်ချက်စတာစီးတီးလာမယ့်နေရာစီပြောင်းရွှေ့မှာဆိုလို့ရှိရင်အတင်းကနေနှုတ်ဆက်ထွက်ခွာတော့မဲ့ကွင်းလယ်ကစားသမားကြီးဖြစ်တဲ့ဒေးဗစ်ဆီဘာကတော့၎င်းထွက်မသွားခင်အချိန်လေးမှာမန်ချက်စတာစီးတီးတင်းကိုအကောင်းဆုံးကူညီပံ့ပိုးပေးထားနိုင်တာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေ့တွေကနျူကာဆယ်တင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာ2ဂိုးဖန်တီးပေးထားနိုင်ခဲ့တဲ့ကွင်းလယ်ကစားသမားဖြစ်သူဒေးဗစ်ဆီဘာကတော့၎င်းကမန်ချက်စတာစီးတီးတင်းမှာအကောင်းဆုံးခြေစွမ်းနေပြသနေတာဖြစ်ပြီးအခုချိန်ထိလည်းမန်စီးတီးအတွက်အရေးပါတဲ့ကွင်းလယ်ကစားသမားတစ်ယောက်ဖြစ်တည်ရှိနေသေးတာပါနံပါတ်6ဝီလျံချဲစီဟုတ်ပါတယ်လာမယ့်နေရာဒီပြောင်းရွှေ့မတိုင်ခင်မှာပဲဝီလျံကချဲစီတင်းတဲ့တူစာချုပ်တရံတူဖို့အတွက်ကိစ္စအဆင်မပြေသေးတာကြောင့်အတင်းကနေထွက်ခွာရမယ့်အခွင့်အရေးနဲ့ကြုံနေတာပါဒါကြောင့်လာမယ့်နေ့ဒီမှာချဲစီတင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့အတင်းရဲ့ညာတောင်ပေါ်မှာအရေးပါနေတဲ့တောင်ပံကစားသမားကိုတော့နောက်ထပ်နှစ်နှစ်စာချုပ်တရံချုပ်ဆိုနိုင်ဖို့အတွက်ကမ်းလှမ်းမှုတွေပြုလုပ်ထားခဲ့ကြတာလည်းဖြစ်ပါတယ်နံပါတ်5ပို့ပါမန်ချက်စတာယူနိုက်တက်ဒီအာဒီပရီးမီးယားလိပ်ပြိုင်ပွဲတွေအစမှာပြင်းထန်တဲ့ဒဏ်ရာရရှိခဲ့တာကြောင့်
United အသင်းရဲ့ DRD ပြိုင်ပွဲများစွာကိုလွဲချော်ခဲ့တဲ့ပေါ်ဘွားက၎င်းဟာဝေဖန်မှုတွေများစွာခံနေခဲ့ရတဲ့ဆိုပေမဲ့တရားကပြန်လည်တက်တာလာလို့ United အသင်းတွေပြန်လည်ကစားပီးခဲ့ရတဲ့ပွဲဒီမှာတော့အရန်ကိုအကျိုးရှိစွာကစားပီးထားနိုင်တဲ့ကစားသမားတစ်ယောက်လည်းဖြစ်နေတာပါ။ဒါပေမဲ့ United အသင်းရဲ့ကွင်းလွှဲမှာလည်းလူသစ်ကစားသမားတစ်ယောက်ဖြစ်တဲ့ Bruno Fernandes လည်းအတွဲညီညီကစားပီးထားနေတာကြောင့်အသင်းကိုများစွာကူညီပေးထားနိုင်တဲ့ကွင်းလွှဲကစားသမားကတော့အဆင့်၅နေရာမှာရပ်တည်နေတာလည်းဖြစ်ပါတယ်။နံပါတ်4 Danny Ings Southampton လော်ဒေါန်ကာလာကြီးပြီးသွားလို့ဘောလုံးပွဲတွေပြန်လည်စတင်လာတဲ့အခါမှာ Southampton နဲ့ဟာတည်ငြိမ်တဲ့ပုံစံတစ်ခုကိုရလာခဲ့ပါတယ်။အဲ့ဒီလိုမျိုးပုံစံဒီတွေကမှအသင်းမှာအဓိကခြေစွမ်းပြသနေတဲ့တိုက်ရှိကစားသမားဖြစ်သူ Danny Ings ရဲ့ခြေစွမ်းတွေကများစွာပါဝင်နေခဲ့တာပါ။ဒါကြောင့်လာမယ့်ဘောလုံးရာသီကြီးပြီးဆုံးလို့ရှိရင်လည်းရွှေဖိနပ်စုတဲ့တိုက်ပွဲဝင်နေတဲ့တိုက်ရှိကစားသမားဖြစ်သူ Danny Ings ကတော့ Southampton အသင်းရဲ့တိုက်စစ်မှာတကယ်ကိုလှုပ်ရှားမှုကောင်းကောင်းနဲ့ကူညီပေးထားနေတာကြောင့်၎င်းကတော့အဆင့်၄နေရာကိုထိုက်ထိုက်တန်တန်ရောက်ရှိလာနိုင်ခဲ့တာပါ။နံပါတ်3 ဂျိတ်တာကော့စကီဘန်လီနီးပြချင်းဖြစ်သူရှင်းတန်ချီရဲ့လက်အောက်မှာအကောင်းဆုံးခြေစွမ်းတွေပြသထားတဲ့နောက်ခံကစားသမားဖြစ်သူဂျိမ်းစ်တာကော့စကီကတော့ဒီယာဒီဘန်လီအသင်းရဲ့ defense မှာအကောင်းဆုံးခြေစွမ်းပြကစားပီးထားတာပါဘန်လီအသင်းရဲ့ကုလက်ရှိဆိုလို့ရှင်ပြီးခဲ့တဲ့နေ့ကလည်းလီဗာပူးလိုအသင်းမျိုးကိုတည်ရည်ကစားနိုင်ခဲ့တာအပြင်လီဗာပူးအသင်းရဲ့တိုက်စီကိုလည်းအကောင်းဆုံးထိချုပ်သွားခဲ့တဲ့နေရာမှာတော့နောက်ခံကစားသမားဖြစ်သူဂျိမ်းစ်တာကော့စကီကအဓိကနေရာတော့ပါဝင်ထားခဲ့တာလည်းဖြစ်ပါတယ်ဒါပြင်လာမယ့်နေရာဒီပြောင်းရွှေ့မှာလည်းဥရောပအသင်းကြီးကျော်တော်များများက၎င်းနောက်ခံကစားသမားကိုခေါ်ယူဖို့ကြိုးစားနေကြတာပါ။နံပါတ်1 Mason Greenwood Manchester United ကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲအသက်16နှစ်ရွယ်ဒီ Manchester United အသင်းရဲ့လူငယ်ကစားသမားလေးကတော့ခြေထောက်နှစ်ချောင်းလုံးတန်တဲ့ကစားသမားဖြစ်ပရိသတ်တွေကများစွာသိထားကြပါတယ်။ကိုရိုနာဗိုင်းရပ်ပြီးလို့ဘောလုံးပွဲတွေပြန်လည်စတင်ခဲ့တဲ့အခါမှာ United အသင်းတွေကဂိုးတွေသွင်းယူပေးထားနိုင်တဲ့ဒီတိုက်စစ်ကစားသမားလေးကတော့ United အသင်းရဲ့အားနည်းနေတဲ့တိုက်စစ်မှာအဓိကအားဖြစ်လာခဲ့သူလည်းဖြစ်ပါတယ်။အသက်အရွယ်ရလည်း16နှစ်ပဲရှိသေးတာကြောင့်ဒီလူငယ်ကစားသမားလေးကတော့လာမယ့်နေ့ဒီမှာဒီတဲ့ပုံမူတောက်ပအုံးမဲ့ကစားသမားလေးအဖြစ်အများကသတ်မှတ်ထားကြတာလည်းဖြစ်ပါတယ်။နံပါတ်1 Bruno Fernandes Manchester United ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ခါမှာ Sporting Lisbon အသင်းကနေ United အသင်းကိုပေါင်း68တန်းခန့်နဲ့ရောက်ရှိခဲ့တဲ့ကွင်းလွှဲကစားသမားဖြစ်သူ Bruno Fernandes ကတော့၎င်း United အသင်းကိုရောက်ရှိလာပြီးခဲ့ကြ United အသင်းကတော့ရှုံးပွဲကြုံတွေ့ခြင်းမရှိသေးပဲအကောင်းဆုံးခြေစွမ်းနေပြသထားတာပါ။ဒါပြင် Manchester United အသင်းရဲ့ကွင်းလွှဲမှာဖန်တီးမှုအားနည်းနေတဲ့နေရာကို၎င်းကစားသမားကအကောင်းဆုံးဖြည့်ဆွက်ပေးထားနိုင်ခဲ့တာကြောင့်ကွင်းလွှဲကစားသမားဖြစ်သူ Bruno Fernandes ကတော့ဒီနေရာအဆင့်တစ်ထိရောက်ရှိလာခဲ့တာပါ။ဒါပြင်၎င်းရရှိလာပြီးခဲ့တဲ့နောက်မှာတော့၎င်းဟာ Player of the Month ဆုကိုနှစ်ကြိမ်ဆက်တက်ရယူနိုင်ခဲ့ဖူးသူဖြစ်ပြီးပြီးခဲ့တဲ့နေ့ကဥရောပရဲဝန်ကဘောလုံးသုံးသက်သူများစွာကချီးကျူးခံထားရတဲ့ကွင်းလွှဲကစားသမားတစ်ယောက်ဖြစ်ရပ်တည်နေတာပါ။ဟုတ်ကဲ့ဒါလေးတွေကတော့ Kimi Sport ကနေတင်ပြပေးသွားခဲ့တဲ့ကိုရိုနာဗိုင်းရဲ့ကြောင့်ဘောလုံးပွဲတွေရွှေ့ဆိုင်းပြီးပြန်လည်စတင်လာခဲ့တဲ့အချိန်ကနေအခုချိန်ထိအကောင်းဆုံးကစားသမားအယောက်20ကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်။ကျွန်တော်တို့ channel လေးကိုကြည့်ကြည့်အားပေးရတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။